time, we are going to do compassion meditation. Karuna dhyana time haga. Saitai ma shi de saitai yari, saitai ma majina dhari, saipya kherari, toka yau kherari, erari ko pyan tui pido koa ko, tati shi shi ne, karuna pet, sai ko tumpo pa, ko ko tanaba. စင်ညစ်တဲ့အတွက်ကြောင့်မကိုယ့်ကိုယ်တနာလိုက်ရင်အဲ့ဒီတနာတဲ့အတွက်ကြောင့်မလို့ဖြစ်ပေါ်လာတဲ့ခမခွေကစင်ညစ်တဲ့ခမခွေကနေမတူတော့ခမခွေပြောင်းသွားတယ်။ဥနောက်ထဲမှာဖြစ်တဲ့ဓာတုပိတာပြောင်းသွားတယ်။အဘိဓမ္မာသဘောတရားအရာဆိုရင်စင်ညစ်တာကဒေါသကရုဏာဖြစ်တာကပြမစိုးတရားသူကသောပနစိတ္တသိက်ကုသိုလ်စိတ္တသိက်အကုသိုလ်ကနေပြီးတော့ အဘိဓမ္မာသဘောတရားအရာပဲဖြစ်ဖြစ်ဒီလိုလိုချစ်သဘောတရားအရာပဲဖြစ်ဖြစ်စာခေါ်လို့ချစ်သဘောတရားအရာပဲဖြစ်ဖြစ်ဒီကရုဏာကမ္မထမ်းထိုင်တာလူကိုပေါစတစ်ပို့ပြီးတော့ဖြစ်စေတယ်အားပို့ပြီးတော့ဖြစ်စေဒါပေမဲ့ကိုယ်အကြောင်းကိုပဲကိုယ်တွေးနေရင်အတ္တဆန္ဒတဲ့ဒါကြောင့်မို့လို့ကိုယ်ချစ်တဲ့လူတွေ မိသားစုထဲမှာဖြစ်ရင်ဖြစ်မယ်တငယ်ချင်းတွေကဖြစ်ရင်ဖြစ်မယ်သူတို့အကြောင်းတွေလည်းတွေးပါတဲ့တယောက်ပြီးတယောက်သူတို့အကြောင်းတွေတွေးဘာကြောင့်တွေးရမှာတော့ဆိုတော့သူတို့ရဲ့သူတို့စိတ်ညစ်တာတွေသူတို့စိတ်ဒုက္ခရောက်တာတွေသူတို့ရဲ့ပြဿနာတွေသူတို့ရဲ့အားနည်းချက်တွေအဲ့ဒါတွေတစ်ခုခုကိုယူပြီးတော့တွေးကရုဏာပွားပါ တို့ကရုဏာပွားတယ်ဆိုရင်တို့ရဲ့အားနည်းချက်ကကိုယ်စိတ်ညစ်အောင်မလုပ်နိုင်တော့အဲ့လိုမဟုတ်ရင်တို့အားနည်းချက်နဲ့တွေ့တိုင်းတို့ရဲ့ရံဖြစ်ရတယ်ဒါကြောင့်ကရုဏာတဲ့အရေးကြီးပါတယ်တူချင်းနေနဲ့လားအမိသားစုနေနဲ့လားကုမ္ပဏီနေနဲ့လားတိုင်းပြည်နေနဲ့လားကရုဏာတဲ့အရေးကြီးပါတယ်။Okay, we are starting compassion meditation. So we have about 12 minutes. You can start with breathing in and out, slow and gentle, for about 1 minute, okay? 1 minute of breathing exercise, trying to relax, and then you can start compassion meditation, revisiting your shortcoming, your disappointment, your anxiety, and develop compassion for yourself on those accounts.